မင်္ဂလာပါကျွန်တော်တို့ရဲ့ Fortune TV ကိုဖေဖော်ဝါရီလထဲမှာအခမဲ့ဖမ်းယူကြည့်ရှုနိုင်တော့မှာဖြစ်ပါတယ်။ဒါဆိုရင် Fortune TV အခမဲ့ရုပ်သံလိုင်းကိုဘယ်လိုဖမ်းယူကြည့်ရှုကြမလဲ။ VHR ရွေးချယ်အင်တာနက်နဲ့ချိတ်ဆက်ထားတဲ့ TV မှာဆိုရင်တော့ Auto Tune မှာ Scan လုပ်ပြီးတော့ဖမ်းယူနိုင်ပါတယ်။ DVB-T2 ပါတဲ့ Digital TV တွေနဲ့ Set-top box တွေမှာဆိုရင်တော့ Menu ကိုဝင်ပြီး Installation လုပ်တဲ့နည်းနဲ့ပဲဖြစ်ဖြစ်နောက်တစ်နည်းကတော့เมนูကိုဝင်ပြီးစက်တက်ထဲမှာ auto tuning ကိုစကန်လုပ်ပြီး Fortune TV အခမဲ့ရုပ်သံလိုင်းကိုဖမ်းယူကြည့်ရှုနိုင်မှာပဲဖြစ်ပါတယ်ခင်ဗျာပြောရှင်ပါ Fortune TV ကြည့်ပါ